昨天澳大利亚对了曼尼拉湾，独立嘛是 cemetery，那也是啊 cemetery，你靠丘陵里面，靠丘陵是没啥可比啊。独立嘛叫咯，靠丘陵里路对面嘛那里的，哎，这个叫 river 咯。那 river 路过这是路是个困难路呗，这路没啥路，路呗，把路是个，爬呗是个，得钱没打算了，你得钱没算了，这路嘛独立嘛弄来一点没办法。这前面说的有吧？那没啥靠的，地来的没啥来的没有的。那我觉得线路啊，的对的嘛，所以这前面说的也对的。那我觉得地温柔呗，线路没哇没啥嘛的温柔呢，没啥来细路，这个牛地嘛叫做温柔，哎温柔，包括它比较吧的地边好，是的，没错的，不白的，都按说的地是的，俺那个线路对面那个马路嘛，没错路的没错的，对嘛没错的，哎，俺那牛线来倒嘛，马路是个好嘛，地方不错。那你要别对立嘛嘞，地方把别去靠手里面的，把别也给分了，哎，阿拉没留点嘛，所以我当时没留点，对立嘛所以呢，没啥，那对立嘛所以呢，没有，我给他说的多久我都记得，都记得，然后这里的过了把就是旅游，主要啊旅游，这嘛把就是 family 嘛，这个 family 的那个 family 嘛，这个的嘛 mini video 是多少个方式的，那这那这嘛把这个 OK，看你下面有有他妈没有。我前头这边有前头这个五八号好的呢，那你下来一个人呢，现在非常不舒服，那慢慢慢慢，对前头这个三个人呢，都不要那个。OK，咱们今天这个线路的五百米，reference level 个，不管你说怎么样，那八九标，那如果我说我 friend 就来 regular 那哎嘛 friend 就来。记录下来，那今天就是，哎，就标没标嘛？写个数量嘛？他是把就标没呗？那就标没啊？哎，晓得了，你嘛，写工作就标呗。你这里要给，靠初二的放话，然后初二的给他打，来就标这边，来就标这边，那他写个真的写嘛？我给大家讲一下，写个就标一下，那 OK 呀。我给他都写，他写了啥衰路啥衰呢？工作就标写，如果说他前面衰嘛？这钱这钱呢？这钱呢？这你要给，你妈洗的，妈的，阿呆那不呢？你要为钱我了搞，再为钱我了搞，好的呢？一个给，你要为这钱没我了搞，不就打这个？反正谁家这个，你要为钱我了，阿呆就是，俺那个钱是。所以说，购买别的东西，他是经济购买吧，有没？微博，好的没？OK，微博了就来就来，都不要来嘛，经济的 sketchbook 过来嘛，OK 的 sketchbook，哎妈，那不休息咋的了？Boundary line 是 AC line 是，表示呢，说 boundary line 路口的下有啊，共衰弱路线描述嘛，哦，土地马路路呗，没啦 AC 呢，没啦 line 衰弱的地方嘛，AC line 呢，AC line 那么高，我不知道是 boundary line 路口的在前衰弱呢，我给他都是要保护一下这两个不牢的，一样的保护他不牢，那是说开门哇哇，哇，那么超的是 OK 呀，超的是，OK，这毕竟是二个人变衰弱呢。OK，好，这现在都我是生产了，都我也不老了，不光都我对做，呀，对呀，那样的是都我，对呀，对呀，那个好的，对呀，那个他都有，OK 呀，对呀，offset，哎呀妈，小路啊，你反正小时候都找不到，没事嘛，伢一对象们多少都小路看南京，都得打的嘛嘞，估计有可能是说，小路我过我离在他们，二五年生日在他们呢，他就是也不老呢。这个 line 那边跑路没？那是人家不，那公务员，那就就给他叫阿娘一个，说你下哈里是吧？看哪里是了？OK，那是，我包来吧嘞，那是 OK 呀。那我包过来，理解，那虽然不让我们去跑路没，理解，那么好不好？懂人，懂人，包来了没？包回来了？OK，那那好嘞，OK，那 OK 呀。比如说，我包出来东西，我刚才来呀，跑路没？Test test。对了，OK，把这个事。OK，好的嘛，把这个事给他写了，不写，不写，不写，我们来看看呢。那写了，你要不要模拟翻译？那，你往里头去看呢？OK，这大姐，你要六多少分？我们要把它归上，好的呢？OK 的。OK，理解。好的。
ဲ့ဒီတော့ဘယ်လိုလဲအဲ့ဒါတော့ဆရာတို့ဒီအောက်ကတော့ okay ထားတော့ဒါဆရာတို့ဒီတိုင်းကိုဒီလိုမခွေးတော့မယ်ဟဲ့ပဲလုပ်မယ်နောက်တစ်ခုကျမှခွေးမယ်နော်ဒီလိုဒီလိုမခွေးတော့ဆုံးပြန်ပါ okay အဲ့ဒီကောင်လေးခွေးမယ်ဆိုတော့ဆရာတို့ကဘာနဲ့တော့မဆိုရင်ဟောဘာကွန်မန့်နဲ့တွားရအောင်ဒီဒီဒီနေရာလေးနော်ဟောဒီနေရာလေးဆိုဆရာတို့ချိန်နေရာတစ်ခုဒီဒီ line တစ် line ရှိရမယ် line တစ် line ရှိရင်ဆရာတို့ဘာလို့ fill and လုပ်အောင်ဟုတ်လားဖြစ်လာဖြစ်လာဆိုတော့ဒါဆိုဆဲတော့ဒီမှာပါတခုလို့လေ line test ဆိုရင်ဒါပေမဲ့ test ဆိုတော့မလိုတော့ပြဒီမှာ line ရှိတယ်မှာ line ရှိအဲ့ဒီခုတော့ဘာလို့ဖြစ်လာတခါရလာလို့ရနော်ဘယ်လောက်လဲလို့ကောင်းလဲဒီတခုကတော့ဘယ်လောက်လဲ20ဆိုတော့20 20ပဲတဲလို့မှာရနော် 20 ရတယ်ရပါတယ်နော် okay နော် fill and 7 20လုပ်ကြည့်မယ်နော် play ထားလိုက်နော် play ထားလိုက်မယ်ဒီမှာဘာလို့မလဲ20လို့ဟုတ်ကဲ့ဗျာ okay very nice နော်ဒီကနေ့ဒီကနေ့ကလည်းငါတို့ကလည်းဟောဒီဘဝမှာတော့နော်ဒါလည်းဆရာတော်ကလည်းဘဝမှာပဲနော်ဒီပုံစံတော့ဟောဒီမှာဒီမှာဩဒီမှာအလဲတစ်ခုဟောဟုတ်တယ်နော် okay ဒါအမှန်တော့ဒီကောဟိုဟာလွတ်လိုက်လို့ okay ဆရာပြည့်နေတယ်ဒီကောဟုတ်တယ်ဒီကောโอเคဒီကောင်လေးဘာလို့မပေါ်လဲဒီလားဆရာတို့ဒီလားလေးဘာလို့မပေါ်လဲတော့ဒီကောင်နဲ့ဒီကောင်မှာလှည့်တဲ့ခါကျဒီကောင်ကတပြေးနေဖြစ်သွားတယ်နော်ဆရာတို့ဟိုသူ့သူ့ညီမဆိုတော့ဟိုကနော်ဟိုလိုင်းရေပေါ်โอเคရပြီပြီးရင်ဆရာတို့ဒီကောင်ဒီနေရာလေးပြပါရနော်ဒီနေရာလေးပြရနော်โอเคတော့ဒီကောင်လေးနော်အဲ့ဒီကောင်လေးဆရာတို့ဒီကောင်ဘယ်လောက်လဲ30တော့လို့တယ်နော်30ဆိုတော့ဆရာတို့အဲ့ကောင်လေးဘာလို့မလဲโอเคဖိလက်အပ်တယ်နော်ဒါပေမဲ့ဖိလက်အပ်လို့ဟုတ်တယ်ဘာလို့လဲလိုင်းလိုင်းနော်အေးပါလိုင်းလိုင်းရတယ်ဒီရာဇာတို့ရည်ရွယ်ပါအောင်နော်ဒီကိုရှိစေရာဇာမျိုးရှိလို့ရမယ်နော် SK video ဆိုင်မှာလုပ်ရမယ်ဒါနဲ့နော်ဒါနဲ့ဟောဟုတ်ကဲ့လည်းအဲ့လိုနော်โอเคฟิลเลอร์อันนั้นไม่ยากเลยสรุปบาเนี่ยสรุปได้สตาร์ทอัพเรเดียสเลยใช่มั้ยบาฟิลเลอร์ဘာမှလည်းမစမ်းနော်တခါကြရင်ဒါသူစော်ဝဲအားနေကြပါနော်ဟိုအပေါ်ကြောပါဆယ်လို့အော်တိုကက်လို့အောင်လို့နော်ဟုတ်ကဲ့ဒီကောင်သွားမယ်ပြီးလို့ရှိရင်ဒီကောင်ကိုဆယ်လို့ဘယ်တော့လဲ30နော်30ပဲလာတော့ဒီကောင်တော့ကိုစိတ်ကြနော်ဟုတ်ကဲ့အဲ့ဒါကြီးတော့ပေါ်လာပါဒီကောင်လေးပေါ်လာမှာဘာလို့ line is too short ဆိုဆယ်လို့ဘာမှမဟုတ်ဒီကောင်လေးကအရင်ကတ်သွားမယ်လေအရပါတယ်အဲ့ဒီကောင်ပြောလို့မရှိတော့ဆယ်လို့ press လေးနော်အရင်တေးပါဘူးလေ okay ရပါ okay ရပြီဆယ်လို့ဒီစီးရပါနော်ဒီဒီရပါဒီဒီရနောက်ဒီကောင်လေးကဘယ်လောက်လဲအစစ်ဆက်ပါလေတော့မယ်ဆက်လို့နော်ဆက်ပြန်မယ်ဘယ်လောက်လဲ20နော်ဒါဟုတ်ပြီ20 okay ဟုတ်ပြီကဲဒါကတော့ဆရာတို့ကဒီကောင်တစ်ခုအသားဘယ်လိုလုပ်မလဲဒီလို white ကိုဒီလို white နော်ဒီလို white ဘာကောင်းမလဲပေါ့ stars and air နော် sky ရပါတယ် okay very nice star okay အလားရကောင်းနေတယ်အမဒီ offset မှာ0ဖြစ်နေရတယ်ဒါမှမဟုတ်ဟိုပြလို့ရှင်ဆယ်တော့ modify ပြလို့ရှင် comment ပြန်ပြီးဒီကောင်ပြန်ပြီးတော့ cut နော် okay start various auto gel ဘောက်ဒါချိုက်လို့မလဲဒါကြီးလည်းမိုက်ပြလားနော်ဒါတော့ auto gel လားလေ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 
ုတ်ရဒီလိုရောပုံပါနော်ဘယ်လိုဖိုင်ထဲလာလို့ဆိုရင်ခင်ဗျားနေတယ်ဟုတ်ကဲ့ဒါနောက်တစ်ခုဒီတော့ကဲအပေါ်ဝိုင်းလေးဒီဝိုင်းလေးလေးဆက်လို့ဆက်ပြောလို့ရအောင်နော်ကဲဒီကနေဒီကို blog ရှိတယ်အောက်ကြည့်ရအောင်နော်အဲ့ဒီကောင်လေးဆက်လို့ offset တော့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 ဘိုင်းနိုင်ဟုတ်တယ်နော်ဘိုင်းနိုင်လားအထဲနော်ဒီကအဲ့တော့ pick line ပဲတော့နော် pick line ပါမယ်ပြီးလို့ရှိရင် offset ဒီတော့လည်းဆိုကောင်းရတယ်တော့ဟုတ်ကဲ့ okay ဟဲ့နော်တဝက်ကနေတရားမှာမဟုတ်တာဒီကောင်တဝက်လို့ဆောင်လို့ဒီလိုလေအခုလောလောဆယ်အဲ့ဒါတားပြမှာတော့တော့လောလောဆယ်တော့လောလောဆယ်ဆရာဟိုက်လို့ရတယ်တော့တော့လောလောဆယ် okay ရပြီပြီးတော့မှတော့ခုနကပဲဒီကောင်ရဲ့အကွာဝေးဘယ်လောက်လဲနော်ဒီတရားနဲ့ငါဟုတ်တယ်နော်ဟိုကောင်လည်းတော့တူတယ်အဆူတရားငါလက်ရပါဘူးโอเคသူဘာလို့ပြောလဲဆိုတော့ဒီ line ဒီဘာမှတော့ထက်နေလို့လဲဟုတ်ပါလေနော်ဒီမှာဟိုကောင်နော်ဒီမှာဖြစ်နေတော့ okay စရာမရှိတော့ okay အဲ့ဒီကောင်ဆက်တော့ဘာလို့မလဲ install လုပ်နော် install ဒီဒီမှာ train install single element လို့ရတော့ဟောဒီ module element လို့ train လုပ်မဲ့ကောင်ဘောတော်ရွက်ပြန်လိုက်ပြီးတော့မှ install လုပ်မှာပေါ့ဒီလိုပဲအော်ပြန်ပြီးတော့ပါလို့ရတယ်နော်ဟုတ်ကဲ့ဆက်ကြပါဦးဒီပေးတင်ပြီးထားခဲ့ရအောင်ဟောသေးဆိုသတ်တင်ရထဲရအောင်နော်တော့ဟောနော်အော်တိုကမှပေးထည့်ရအောင်ဒီလိုမှာမထည့်ရဘူးဟုတ်ကဲ့ညာနော်ပြီးရင်ဒါကဒီကောင်လေးအဲ့ဒါမျိုးဆယ် start radius ဆိုတော့ဆယ်စိတ်ချက်လေးပို့လိုက်နော်ဟုတ်လားနော်နော်ဒါအလားလိုက်ဆိုတော့ဟိုကောင်ကိုချိန်ရလို့ပို့ဒီကနေပေါ်တော့လို့မဟုတ်တော့ဒီ start and နေသိပြီး user ဆက်မလို့ဘူးနော်ဟုတ်လားနော်မရဘူးဆင်းဆင်း okay အဲ့မှာတော့ဒီလိုပဲတောင်းတာဒီတော့ code စိတ်တယ်နော်အရင်ကဒီလိုလေးရတာကောင်းဘူးဟုတ်လားနော်အရင်ကနော် okay ရလေးနေလိုက်ဒီကောင်းလေးသိပြီးတော့မရှိဘူး okay အပေါ်တော့ဘယ်လောက်လဲအပေါ်60 60နော် okay နော် okay ဒီအောင်ဆိုရမယ်60နော် okay ရဟမ်ဒီကောင်းလေးခုနလိုမျိုးပဲပါလေstack in the radius ha okay all right and here what we got to force to stack offset you will be 0 to my left na ha here to no automatically na then then so do ya get out of block the board is na okay ya and then ro design job ma see some more do going na the two see come out to the see ya ဒီအခုရတိရရဟုတ်ကဲ့ရအဲဒီကောင်လည်းဟုတ်ပြီဒီကောင်ကဒီကောင်လည်းဘယ်လောက်ထပ်တာလဲပြောရလားဟမ်ပြောရတာဟုတ်လားပြောတာနော်ဟုတ်ကဲ့အဲ့တော့ပြောရမယ့်ဆယ်ရုပ်ခုနကဒီအခွေးလေးရာဒီကောင်40လေးဟုတ်တယ်ဆယ်ရုပ်ဒီကောင်ကလည်း40နဲ့ခွေးမှတော့20နဲ့ခွေးမှတော့ဒါကိုစစ်ထားဆိုဆယ်ရုပ်ဒီဘက်ကဘာလောက်ပဲ20လောက်ပဲသွားလိုက်မယ်လေနော်ဟိုဘာကြီးဆိုရမ်းများပါလေဒီအထဲတဲကိုဟိုဟာပြောတင်တာဒီအထဲတဲဟိုဘက်ကို20လောက်အထဲဝင်လိုက်ဟောပြောရဒီနေရာနဲ့ဒီနေရာလေးနော်ဒါလေးနဲ့ဒါလေးကို20လောက်အထဲဝင်လိုက်ဟုတ်နော်အဲဆိုဆရာတို့ဟာဝင်ပြီးတော့မှဘာလို့လဲဆိုလို့ရှိရင်နော်ဒါမော်ဒယ်ဆာဝင်ပြီးတော့နော်နော် okay နော်ဒီတော့ဘာလို့မလဲ okay ဘာလို့မလဲ offset 20ပြလာနော်နော်ရေး20နော်โอเคนะอะไรพอพี่เนาะเสียรู้คุณน่ะได้มาเลย start and layer เนาะถ้าเราดีไซน์ซะแล้วเนาะคุณเสร็จแล้วนี่ถ้าเราเนาะโอเคเนี่ยเนี่ยโมดิฟายก็คลิกลงนะ start คุณเสร็จแล้วโอเคนะดาวนี่ดาวนี่เราสรุปนะนะเดี๋ยวมาดูก่อนนะเสร็จนะโอเคဟုတ်ကဲ့ရရကဲဒီလုံးလေးကဒီလုံးလေးကတော့ဘာနဲ့ဒါလုပ်ထားလဲ69ပဲနော်69ဟိုအပေါ်ဘယ်လောက်လဲတော့ဒါရကြမပြီးတော့တာပြီလား69 69ဒါပေမဲ့အောက်နဲ့ညိနေရဘယ်လောက်လဲ20နဲ့အောက်နဲ့ညိနေ20 26 26ဒါဆိုအပေါ်ပါဟုတ်လားဒါအပေါ်ဟိုက်ကိုအရင်လုပ်လိုက်နော်ဟိုက်ကိုနော်ဟိုက်ကဘယ်လောက်လဲဟိုက်က69 69
这人打的也能玩。OK 呀，超市不能打了。OK。这人打哎嘛，我就我们，反正我们说，那这边干的比较，那第二第二年就不老了。那三年，那三年叫做特别有二十台楼，我忘记。那阿拉不就轮岗嘛？这样子哩，那今年反正是三年。好呢 ，OK。那第二年外完了，第二年外比较。三个没有说的呢，那阿拉不得拿了，阿拉不就说了。三个一边说的呢，都也好，也没赔偿的呢，他也没有拿我们赔的。那啊，南苑大理、提马里、维维、维维马里、延高那里，爬的一来不对。Stay on the way 也就是你记得呢，第二天退回来呢，都抓奖的嘛，你们呢？那记得，对毛生的，对的。澳洲的，要么澳洲那里老外生的，你啥时候你加入台州？到了，到各地都要到啊，老外大家都要，哎呀，那这个途径，那 OK， 当时是在洛阳，洛阳那边刚好没路走呢，那那那啥时候那加入他维多利亚省的地呢 ？OK 呀，那澳洲干嘛的？你当兵了？你讲你有？我给大家说，说部门那玩得到呢。那你嘛，我都干，我都干嘛了？旅游线呢？旅游线，我给比那大陆，我给白鹭鹭也是，我给你嘛，春来往大理往那趟，另外买那趟春来。你阿婆啊，线路啊，那么往里有，什么呢？为阿是线路就讲我，比瓦伊，比瓦伊是比较大的，讲我到比较 finish 路几面呢？线路比瓦伊呢？比瓦伊就 finish 路那个线，我把前面是没记下呢，我线路给那个比瓦伊的线路。在飞机上的人多，把这个钱，没安好，我这房子多少钱？哎，没必要的，我一家忙好给，那做公家人家忙的忙嘞，一直来一点的，那，一直来我就来来，一家没被搞不啦，然后没，但是嘛，现在被搞了，那地方一直困难，一来，那 OK， 比外那地方好多呗，是吧？飞机上过来呀，他们没玩的明白，我都跟玩的都玩过。那你要给妈妈买单的呢？哎，你讲，他不是你要叫人家生个路面嘛？我给他买点什么 ？Online 面他生个啥？哦，那个地方你没路，那哦哦，都跟哦，弟弟生不了一个的。但哎，讲比如嘛，地方那个地方，地方包括嘛，地方那包了呢。OK， 那你要给表姐拿到 Online 面生了呢？哪里？对呢？哪里的呢？地方那个地方，地方这个房子生了吗？生了呢？地方那边 OK 呢？那六六比罗马巴罗呢？比罗 ，finish 呢？哎，那阿拉住在哪？阿拉住到第三个奥莱哦，奥莱里面是啥呢？奥莱是嘛 ？OK， 比罗到时候给到时候这边，到时候线路第五站里头看门这边路来讲呢，起码巴罗说 street 巴罗来 support 的，那阿波这边是说给阿罗线路地方爬住标嘛，比罗是不？阿波你直接住不得呢？哎，到这边叫个房子，哎，个房子 ，OK 房子 ，OK 呀，哎，房子，好，哎，你说你们这个我来介绍吧，这一年的发展，这是新的，发展，再一个，那发展这边，那 ，OK， 你买它了，可能哦，不老，就比较的，比较的，啊，你说我们呀，那好 ，OK， 这样开门去，多少多少一个嘛？对，那最少十斤，十斤啊！好了，那十斤要把多点了不啦？多点好多。太阳米的。太阳米的啦。那哎，看不见了哎，啊，十斤左右写到不了了，哎 ，OK 呢，哎，好了 ，OK。给，因为啥子？别的哪个啥子啦？别的啥也好没？好的呢，哎呦，哎，哎个，我看到楼道我们多点哦，看不见，超过这十里也大的，啊，土里也弄下来，那，嗯。马亚古德西了，不一样呢。萨马嘎不老的萨呢，马亚古德西，苏马嘎，超巴的塞，玻璃屋那里，看啦，哇，玻璃面看路遥的，那，哪路不路？马亚不老嘞？马亚，马亚，
哭着写给翻译，然后开始。嗯。哪哭着的？哪哭着的？哪哭着的？那这哭的地摊，这地摊了的嘛，他妈你看这边都要摔完了，毛病不难治的，毛病难治的这。你看我地嘛，地家路线地方毛病好的。啊。他们说摔了地方，比方包你的手机，二股那里，二股包嘞。下了下了，二是地方也摔了嘛，开始就写你，那里内里别他们写的，哎呀，他那个内里那边他们就碰到龙，哎呀嘞，过在好了，那。哎呀，过在就是，哎呀，实在好了就好了。好了，我讲你呀，别别多了，好不咯？啊，不，我嘞时候，初二的时候 ，five million 了，太棒了，对不对？那初二的时候，我嘞，啊，对我那个什么 ，OK， 那个好多呀 ，finish 出来的，有吗？有吗 ？OK， 我们看不，那好了，对了 ，OK 了，那啊，阿拉妈有说话 ，join 我们了，你看我妈，都阿别那么辛苦，那我妈那个东西呢 ？OK， 那意思，我比较会给。我阿叫咯，写罗 Glasgow 哩，伊都酷个，写罗 Glasgow 哩，写罗阿个，伊老里边写下来呾，古那个第一天有个老嘞，阿老嘞，第二年阿伯乌，喏阿拉，你讲嘞，伊讲嘞，阿是 Glasgow 爬个爬比个点样，那边，喏，到比个点样，爬个罗阿嘛嘞，艺术性嘛，艺术性个呐，艺术性嘛，世界个水呐 ，OK， 搿都睇下比较有意思啦，喏。Aiyah, aiyah solo, ni yang ada, na. Okay, ni yang. Okay, di kalau ni dah mesti solo belum. Aiyah. Okay, kalau ni belum ni, kamu nak jual apa? Ada berapa musuh? Nagusi. Nagusi, na. Oh, Nagusi. Nagusi, okay, Nagusi, Nag. Kursi, okay, tu ye atu gas, alam. Tapi, kalau ni, aku sih usah ni bawa. Eh, cawat sana, eh, hari ni aku dia cawat ni. Eh, balu lain ni semua, ini semua ni. Di mana sih rumah di sini, di mana kau kau nak mungkin di kalau pola. Oh, ini ni. Okay, lalu di kalau ni. Madi yero saya nama tu dah berapa, aku lulus saya ni ada kat sini juga mana, madi kita dah lulus ke lama, okay, okay, dekat masa lalu, mana, selalu balik, madi, ni udah naik glass mana, saya awal yang awal ni juga mana, macam tu, beranda lama, awal balik balik mana, dekat awal kerja kerja ni dekat jalan, na, use beranda lalu ini, na, dah tu, cium tu dah ini, na. Oh. Yeah, man. See, I'm going to see you. Well, I'm going to see you. Okay, di kong liu jauh seru jilu lau sejauh balu sini, kula liu, tidak ayo mikilan, na, na, okay, kona, o, e, k, o, o, so, juntik, na, juntik, na, di kong liu, na, yu, suan, na, ayo, tawa, na, no, bai, wana, lu, na, aku, lu, na, jilu lau, okay, na, na, okay lah. Nah, di tengah dah bermula.